36ကျန်တာ33နေနောက်ပို့တစ်ခု36ရတာသူကရှင်းတယ်ပိုလေးဥပါပိုလေးဥပါတော့36ရတယ်ဒါဘာမှရှင်းစရာမရှိဘူးကျန်တာကတော့ခုနကကုအကုပြမှာ33ပဲရဘာကြောင့်လဲဆိုဝိလတိနဲ့မဆိုင်ဘူးအဲပြောမယ်ဆိုရင်လောကီဝိရိမိတ္တဘာဝိတုကအကုသိုလ်နဲ့ပဲဆိုင်ကုသိုလ်နဲ့မဆိုင်ကုသိုလ်ကလောကီဝိရိမိတ္တဘာဝိတုမဟုတ်ဘူးစောင်းဉာဏ်များဖတ်ရင်တွေ့မှာပေါ့ကျွန်တော်စောင်းဉာဏ်များမဖတ်ဘူးမဖတ်ဘူးဆိုတော့မသိဘူးအဲ့ရပဲဟိုပေါက်ပေါ့ရှိတာလေးပဲပေါ်တာဟုတ်တယ်တော့မဟုတ်တယ်လည်းမဟုတ်ဘူးစောင်းနေတဲ့မှာတော့ရှင်းနေတာပိုင်းပါမှာပေါ့လောကီဝိရိမိတ္တဘာဝိတုဆိုတဲ့အဓိပ္ပာယ်ကိုသိချာလည်းမသိဘူးဘယ်ရလဲဟုတ်တယ်လေအဲ့ဒါဘာကြောင့်လဲဆိုတော့လောကီဝိရိမိတ္တဘာဝိတုဆိုတာကုသိုလ်မဟုတ်ဘူးအကုသိုလ်နဲ့ပဲဆိုင်အကုသိုလ်ကြည့်လိုက်ရင်အကုသိုလ်မှာကြတော့ဝိရတိပါတယ်36အပမညာလည်းကျင်ဟုတ်လားအဲ့လိုလေဟိုကြည့်လိုက်လို့ရှိရင်ဝိရတိနဲ့အပမညာတော်တော်ဒုက္ခပေးတယ်ပါလားမပါလားသူ့ကိုတီးကြအာရုံကြည့်ရဆိုတော့ပါမှာနော်အာရုံကြည့်ရဟာကြတော့ခြုံပြီးပြောလိုက်အဲ့ဟိုမှာအကျဉ်းရဓာရပြီနော်အဲ့ဒါဆိုတော့သူ့ကိုခန္ဓာသရကဖွဲ့ခန္ဓာသရကဖွဲ့မယ်ဆိုတော့တရားတွေအများကြီးပဲမဟုတ်ပြရပါလေရုပ်ပါမပါဘူးကြည့်ရစိတ်ပါတယ်ဒါဆိုရင်စိတ်တွေစိတ်သတိတွေပါတယ်ရုပ်လည်းပါတယ်နိဗ္ဗာန်လည်းပါတယ်ဒီခုသလုံးပါတဲ့အတွက်ကြောင့်ခန္ဓာ၅ပါးနိဗ္ဗာန်ပါတဲ့အတွက်ကြောင့်ခန္ဓာဝိပုဒ်ရုပ်အပြည့်ပါတဲ့အတွက်ကြောင့်အာယတနာ12ပါးဓာတ်ကြတော့ဘာလို့ကြည့်လဲအာဟိစိတ်တွေကြည့်ရအာဟိစိတ်ကဒီမှာ18ပါးလုံးပါတဲ့အတွက်ကြောင့်အဲ့ဒီမှာဒွေ30ပါတယ်ဒွေ30ပါးရင်ပိဿဝိညာဏတတ်ရတံပတိဆိုင်တွေပါတယ်ပါတဲ့အတွက်ကြောင့်မနောတတ်ရအဲဒါဆိုဓာတ်18ပါးလုံးရခန္ဓာအာယတနာတတ်သစ္စာကဘာကြည့်ရမလဲလောကီစိတ်တွေကတော့အများကြီးပဲဒုက္ခသစ္စာရအကုသိုလ်12ခုလုံးပါတဲ့အတွက်ကြောင့်အကုသိယသစ္စာလည်းရမဲစိတ်ပါလားလိုက်ရှာလိုက်မဲစိတ်မပါတဲ့အတွက်ကြောင့်မဂ္ဂသစ္စာရနိဗ္ဗာန်ပါတဲ့အတွက်ကြောင့်နိဗ္ဗာန်ရ3ပါမဲစိတ်မပါတဲ့အတွက်ကြောင့်မဲစိတ်ဒုက္ခမရဘူးပုံပါတဲ့အတွက်ကြောင့်ပုံစိတ်ဒုက္ခ39ရအဲ့ဒါသလုံးကြီးကအလွတ်ကျက်စရာမလိုဘူးဘာဖြစ်လို့ဘာရတယ်ဆိုတာဒါသိတာပေါ့ဒါပဋ္ဌာန်းပဲပေါ့နော်ဒီတော့ဒီမှာအခုပြောတာအကုန်လုံးပြောကြတာအခုသိမ့်မုတ်ပါအကုန်တိတ်ကျွင်းပါအကုန်လုံးဖွဲ့ပေးထားတယ်ဆိုတော့မေးမယ်ဆိုရင်မတင်လို့ပါဆိုတော့ပြောလို့ပဲရမယ်မေးပါဟုတ်လားမပြောထားလို့ဆိုတော့ဟုတ်တာမပြောထားလို့အခုကပြောထားတဲ့အတွက်ကြောင့်မေးပါမမေးချင်လည်းမမေးဘူးပေါ့ဘာပဲဖြစ်ဖြစ်တစ်ခုချင်းကိုကအလွတ်ပြတ်မယ်ဆိုရင်ခက်တယ်ဒီတိတ်တွင်းဆိုအလွတ်ပြတ်ရမယ်ခက်တယ်အများကြီးပဲတရားတယ်အဲ့လိုအလွတ်ပြတ်မယ်သာတစ်ခုချင်းကိုဒီဘက်မှာဒါမပါတဲ့အတွက်ကြောင့်ထည့်တယ်ဒါပါတဲ့အတွက်ကြောင့်မထည့်ဘူးတစ်ခုချင်းမှာပဲပြောပြီးတော့ရေးတိုက်မယ်ဆိုရင်ဒါအလွတ်ပြတ်တယ်လည်းမှန်တယ်မှန်နော်အဲ့ဆိုရင်ခဏနာပါမိစ္ဆာတတ်တယ်ဆောင်းဖို့လေးဆိုပြီးတော့ဆောင်းဖို့ကခုဝေပါဝီဖဲ့လို့တိုင်းလဲနေတယ်ဒီအာတိတေပါဏခုဟောမှုမတွေဒီမဥပ္ပါတိဒီလက်တွေကာကရဘာဝီစိတ်ကိုခဲစိတ်ကိုအကျဉ်းတာပါပဲကျန်တယ်မိအာဆရလည်းပြောတယ်တိခလည်းပြောတယ်အာတိတွေပါဏခုဒီမိမမိစ္ဆတတ်တယ်ဒီမိမဥပ္ပါဒလည်းမပြီးသေးဘူးပြီးသေးဘူးမိစ္ဆတတ်မိစ္ဆတတ်က
မိစ္ဆတ္တဆိုရင်မိစ္ဆတ္တနိယတဓမ္မမိစ္ဆတ္တနိယတဓမ္မသမ္မတ္တနိယတဓမ္မအနိယတဓမ္မအဲ့ဒါမိစ္ဆတ္တတိတ်ဆိုလို့ရှိရင်မိစ္ဆတ္တဆိုတဲ့တရားပဲပါပဲရှိတယ်ပထမဘုံမှာပဲရှိတယ်ဒုတိယဘုံမှာလည်းမပါဘူးတတိယဘုံလည်းမပါဘူးအဲ့ဒါသူ့ဘာနာမပြင်းလဲအာရိယတ္တဆိုကြည့်ပါအောင်ဆိုယူလေးအစားနိုင်ပြီးတော့မိစ္ဆတ္တတရားအဖြစ်မိစ္ဆတ္တတိတ်ကိုရအပ်သောအမည်ရှိပြီးအဖြစ်ကြောင့်အာရိယတ္တနာမတိတ်နောက်တစ်ခုကအကျဉ်းရှိတာအကျဉ်းရှိပြီးသိရင်အကျဉ်းဆောင်မှုကိုဆိုကြည့်လိုက်ဆိုလိုက်တော့ဝေဒနာဝိသေသာမေကဲ့ဒီနဲ့ပြာသစ္စာတာဒီကိုယ်တည်းကပ္ပါတပ္ပတိတာအဲ့ကိုယ်ထဲမှာလည်းမိစ္ဆတမပါဘူးအဲ့သူကဗာသိနေတယ်ဒိဋ္ဌိရာသိအာရိယတနာမတိဒိဋ္ဌိရာသိနံပါတ်3ကအ내ပေါ့အ내ကြတော့မိစ္ဆတနိယတာဆိုရင်မိစ္ဆတဆိုတာဖောက်ပြန်မိစ္ဆတဆိုရင်ဖောက်ပြန်တော့တဘောရှိသည်ဖြစ်ပြီးနိယတဆိုတာမြဲတာအဲ့ဒါဖောက်လဲဖောက်ပြန်လဲမြဲတယ်မြဲရဖောက်ပြန်တော့တဘောရှိသည်ဖြစ်၍မိမိသုတိအချားမဲ့လိုက်ဒီနေရာမှာအရေးကြီးဆိုသုတိအချားမဲ့ဆိုတာအရေးကြီးအချားမဲ့နိုင်အကျိုးပေးသည့်အစွမ်းအဖြစ်ရဲကုန်တော့ထောက်ပြန်သောတဘောရှိသည်ဖြစ်၍သူတိဤအခြားမဲ့၌အကျိုးပေးသည့်အစွမ်းအဖြစ်ရဲကုန်တော့သူကြတော့သမ္မတမဖောက်ပြန်ဒါမဖောက်ပြန်ဒါဖောက်ပြန်မဖောက်ပြန်သောတဘောရှိသည်ဖြစ်၍ကြတော့သူတိမဟုတ်တော့ဒါပါလေမိမိဒီစလုံးလေးကအရေးကြီးတာပဲယောတနလေးစဉ်းစားပြီးတော့သမဂ္ဂရှာကလည်းသုတိပဲထပ်ရည်လိုက်မှာပါလေဒီနေရာမှာဒါလေးဒီတစ်ခုကအဓိကကြအောက်ပြန်တာသုတိရဲ့အခြားမဲ့မှာအကျိုးပေးပါမဖောက်ပြန်တဲ့ဟာကြတော့မိမိအခြားမဲ့တာအခုလက်ရှိလိုပဲချက်ချင်းအကျိုးပေးပါမိမိအခြားမဲ့၌အကျိုးပေးသည့်အစွမ်းအဖြစ်ရဲကုန်တော့အနိယတဆိုရင်တော့နှစ်ပါးသောအချင်းရာအဖြစ်အာနိယတဆိုတော့မမြဲကုန်တော့ဒါမြဲတာနိယတမြဲတာဒါလည်းမြဲတာကြတော့မမြဲဒါသူ့ရဲ့အနေကလေးကဖောက်ပြန်သောတဘောရှိသည်ဖြစ်၍သူဤအခြားမဲ့၌အကျိုးပေးသည့်အစွမ်းအဖြစ်ရဲကုန်တော့သမ္မတကြတော့မဖောက်မပြန်သောတဘောရှိသည်ဖြစ်၍မိမိအခြားမဲ့၌အကျိုးပေးသည့်အစွမ်းအဖြစ်ရဲကုန်တော့အနိယတကြတော့သပါတော်အချင်းရာအဖြစ်ရဲကုန်တော့အဓိပ္ပာယ်ကြီးသိမခက်ဘူးနော်အတားပြီးတော့တရားကြတော့ထောက်ပြန်နေဆိုလေကဘာပြတ်နှစ်ခုပဲရှိတယ်မိစ္ဆာဒိဋ္ဌိနဲ့နိယတမိစ္ဆာဒိဋ္ဌိနိယတမိစ္ဆာဒိဋ္ဌိနဲ့ပိဿာနန္တရိယကဒီနှစ်ခုကပေါက်ပြန်နိယတမိစ္ဆာဒိဋ္ဌိနဲ့နိယတမိစ္ဆာဒိဋ္ဌိနဲ့ပိဿာနန္တရိယကဒီနှစ်ခုကပါကွာတယ်ဒီဟာနိယတမိစ္ဆာဒိဋ္ဌိဆိုတော့သုံးခုရှိတယ်မိစ္ဆာဒိဋ္ဌိကပါလိမ့်မယ်နိယတဆိုတယ်အကြောင်းပဲအာဟိတုကအကျိုးပဲအာကရိယအကြောင်းအကျိုးပဲနတ္ထိကအနိယတမိစ္ဆာဒိဋ္ဌိကသုံးခုရှိတယ်အာဟိတုကအာကရိယနတ္ထိကတိတုအကြောင်းအာဟိတုကဆိုတော့အကြောင်းပဲအကြောင်းမရှိအာကရိယကရိယာဆိုတာအကျိုးအဲ့တော့အာကရိယဆိုရင်အကျိုးပဲပဲနတ္ထိကဆိုရင်အကြောင်းလည်းမရှိဘူးအကြောင်းမရှိတော့အကျိုးလည်းမရှိဘူးအခုတော့ပဲဒါနတ္ထိကဒီသုံးခုကနိယတမိစ္ဆာဒိဋ္ဌိပိဿာတန်ရိယကကြတော့အမိတအဟတအဖအမိတန်ဃာတ
တင်းခွဲနော်ဘုရားသွေးသိတဲ့တင်းခွဲပေါ့၅ခုအဲ့၅ခုမှာအပြည့်ကြီးဆုံးကတော့တန်ခါတင်းခွဲပေါ့တန်ခါတင်းခွဲအစီအစဉ်တိုင်းမျိုးတန်ခါတင်းခွဲပြီးရင်သွေးသိတဲ့ရအောင်ဘုရားသွေးသိတဲ့ရအောင်ပြီးရဟန္တာတက်အမိနဲ့ဖမှာတော့ပြီးရင်တက်နော်အမိတက်ဖတက်ကအဖြစ်အနည်းဆုံးပေါ့အစီအစဉ်တိုင်းဒါပေမဲ့ပါဠိမှာကျတော့မာတာအရင်စားပညာဝါဒမှာမာတာမာတုကာတကပိတုကာတကအရဟန္တကာတပြီးရင်လောဟိတုကာတကသံဃာပိတကအဲ့ဒီဆိုရင်တော့မာတာအနှိမ့်ဆုံးလို့ဖြစ်ဒါပေမဲ့အစီအစဉ်တိုင်းဆိုရင်တော့ဘယ်လိုပဲဖြစ်ဖြစ်သံဃာသင်္ခွဲတွေးသိတဲ့ပြီးလို့ရှိရင်ယဟန္တာတအမိတဖတ်အဲ့၅ခုကအစီအစဉ်တိုင်းပဲအကျိုးပေးမယ်အစီအစဉ်တိုင်းဆိုတာကြီးတာအကျိုးပေးမှာပေါ့ကြီးတာနဲ့ငယ်တာဆိုကြီးတာအကျိုးပေးမယ်ငယ်တာအဟောတိကဖြစ်သွားတစ်ခုပဲအကျိုးပေးမှာကျန်တာအဟောတိကဘာခုလုံးလုံးကျူးရင်လည်းတစ်ခုပဲအကျိုးပေးမှာနှစ်ခုလုံးကျူးရင်လည်းကြီးတာပြည့်ရမယ်သေးတဲ့ဟာမရဒီနိယတမိစ္ဆာဒိဋ္ဌိကနိယတမိစ္ဆာဒိဋ္ဌိက၃ခုပါအကြောင်းပဲအကျိုးပဲလက်တိကအကြောင်းကျိုးပဲအဲ့တော့ဒီမှာမိစ္ဆာဒိဋ္ဌိဆိုတဲ့ကသူကဘာကြောင့်ဖြစ်တာလဲသူအကုသိုလ်မှာလောဘလားဒေါသလားမောဟဒိဋ္ဌိဆိုတဲ့ကဒိဋ္ဌိဆိုတာလောဘသူကဘာကြောင့်ဖြစ်တယ်လဲဆိုတော့လောဘကြောင့်လောဘရှိလို့မိစ္ဆာဒိဋ္ဌိရအဲလောဘတော့မှလောဘရှိမှဒိဋ္ဌံလေးဒိဋ္ဌိတွေရှိဒိဋ္ဌိနဲ့ဒိဋ္ဌိရှိလို့မိစ္ဆာဒိဋ္ဌိရတာပေါ့ဒိဋ္ဌိကရဝိပယုတ်တာဆိုမိစ္ဆာဒိဋ္ဌိပဲရအဲသူကဘာဖြစ်ရဒိဋ္ဌံဒီပြပိဿာနာတိယကံဆိုတဲ့သူတတ်တာကြီးပဲအမိတအဖတယဟန္တာတဆိုတော့တတ်တယ်ဆိုတဲ့ကလောဘဒေါသမောဟမှာပါဖြစ်တယ်ဒေါသကြောင့်ဖြစ်တာတတ်တယ်ဆိုတော့ဒေါသဒီကဒေါသမှုဒီနှစ်ခုဖြစ်နိုင်တဲ့စိတ်တရားဒါပဲပေါ့လောဘမှုစိတ်တန်လေးဒေါသမှုတွေဒါဒီဟာလေးကိုသိလိုက်တာနဲ့အရာတရားအမှုထွက်လာမိစ္ဆာဒိဋ္ဌိဆိုတဲ့ကလောဘကြောင့်ဖြစ်တာဒိဋ္ဌိတံမှာခါတဲ့အဖြစ်ကိုထွက်နေဒိဋ္ဌံ၄ကြောင့်မိစ္ဆာဒိဋ္ဌိရဒေါသဒီပိဿာနာတိယကံဆိုတဲ့တတ်တယ်ဆိုတဲ့ကဒေါသကြောင့်တတ်ဒေါသကြောင့်တတ်တယ်ဆိုတော့ဒါအရာတရားကြီးဒေါသမှုရှိဒီဟာလေးကိုစိတ်သိခဲ့မယ်ဆိုတော့အကုသိုလ်စိတ်ဖြစ်တဲ့အတွက်ကြောင့်အများဆုံးဖြစ်နိုင်တာ29ခုနှစ်29မှာ29ခုဒါအတိတ်သမားတွေဘာပဲကြည့်ရမလဲဆိုလို့ရှိရင်ပိဋိရဲ့လောဘရဲ့ဒေါသရဲ့ဝိသိကိစ္စအဲ့ဒီလေးချက်ကိုကြည့်ပြီးတော့ပေးရတဲ့စိတ်ထဲမှာပါတယ်လို့ထုတ်သွားအခုဒီထဲမှာပိဋိကလောဘမှုဒိဋ္ဌံလေးထဲမှာပိဋိရတယ်နော်ပိဋိယသောမနတကတစ်ခုရှိတယ်ဥပိ္ပခာတစ်ခုရှိတယ်အဲ့တော့သောမနတပါတဲ့အတွက်ကြောင့်ပိဋိဒီရှိမယ်နှုတ်ရမယ်ဒါကတော့ရှိနေမယ်လောတရိမှာတော့ဒီမှာတော့ဒိဋ္ဌံလေးလို့ပြောတဲ့အတွက်ကြောင့်ဒီအောင်ခွဲရမှာလောဘရဲ့ဒိဋ္ဌိရဲ့မာနဒီသုံးခုမှာဆိုလောဒိဋ္ဌံလေးဆိုတဲ့ကဒိဋ္ဌိရရှိနေပြီလောဘရှိနေပြီဒိဋ္ဌိရှိရင်မာနမရှိဘူးတော့မာနကိုပြင်ရတော့မာနပြင်မယ်ဒေါလေးရဘယ်မှာပဲရှင်နေဒေါသကိုတွေးမှာပဲရှင်ပေးရတဲ့စိတ်ကပါလေလောဘဖြစ်တဲ့အတွက်ကြောင့်ဒီဒေါလေးဒီထဲမှာမရှိဘူးဒေါလေးကိုပြင်မယ်ဝိသိကိစ္စဒီဘက်မှာရှင်နေဝိသိကိစ္စစိတ်မှာပဲရှင်အခုစိတ်ကပါစိတ်တယ်လောဘစိတ်ဝိသိကိစ္စစိတ်ပဲပေါ့ပြတဲ့ကြောင့်ဝိသိကိစ္စကိုရှင်းတယ်29ထဲမှာ6ခုပြင်တဲ့အတွက်ကြောင့်စေတသိက်ကြီး21ရာဒေါသမှုတွေဆိုရင်လည်းသူကအကုသိုလ်စိတ်ဆိုတော့အများဆုံးရှင်းနိုင်တာကတော့29ပဲ29မှာပီတိဒီဒေါသနဲ့မဆိုင်ဘူးဒေါသနဲ့မဆိုင်တော့ပီတိကိုရှင်းတယ်ဒေါသရိယဒေါသပါဆိုရင်ဒေါသရိယမရဘူးအဲ့တော့ဒေါသရိကိုဖယ်မယ်ဒေါလေးဒီဒေါသမှုတွေမှာရှိတာမရှိလားရှိတယ်ဆိုတော့မဖယ်ဘူးဝိသိကိစ္စစိတ်ရှိတာမရှိတော့ဝိသိကိစ္စကိုလည်းကျင့်မယ်
အားလုံးပေါင်းခြေနဲ့စိတ်ပေါင်းက5ခုဆိုတော့22ရအဘယ်စိတ်သိမ့်မှအလွတ်ကျက်စရာမလိုတော့နော်စိတ်ကလေးကိုရရင်အဲဒီစိတ်ကလေးကနေပြီးတော့စိတ်သိမ့်ဘယ်လောက်ရှိလဲဆိုတာအကုသိုလ်စိတ်ဆိုရင်ဒီလေးခုလေးကြည့်လိုက်ကုသိုလ်ဝိပဿစိတ်ဆိုရင်ဘာလို့ကြည့်လဲဝိရတိနဲ့အပ္ပမညာဘူးအကုသိုလ်ဆိုရင်ဒီလေးခုကြည့်ကုသိုလ်ပဲဆိုရင်ကုသိုလ်ဝိပဿစိတ်ဆိုရင်ဝိရတိနဲ့အပ္ပမညာဘူးကြည့်ဒါလေးကြည့်လိုက်တာနဲ့စေတသိက်ကအကုန်ရပါဒီမှာဆိုလို့ရှိရင်လောဘမူဒိဋ္ဌံလေးဆိုလို့ရှိရင်ဒီဒိဋ္ဌံလေးထဲမှာသောမနတကတစ်ခုရှိတယ်ဥပိ္ပခာတစ်ခုရှိတယ်သောမနတအတွက်ကပိဋိယရဲ့အတွက်ကြောင့်ပိဋိကိုမပယ်ဘူးလောတတိမှာလောဘဒိဋ္ဌိရဲ့မာနဒိဋ္ဌံလေးဆိုတွေကဒိဋ္ဌိရှိရင်မာနမပါမာနပါရင်ဒိဋ္ဌိမပါအခုကဒိဋ္ဌိပါတဲ့အတွက်ကြောင့်မာနမပါတော့မာနကိုထည့်ဒေါလေးဒီဒေါသမှုတွေ့လေးပဲရှင်းတယ်အခုကဘာစိတ်လဲဆိုရင်လောဘစိတ်ဒေါသစိတ်မဟုတ်တဲ့အတွက်ကြောင့်ဒေါလေးကိုထည့်ဝိသိကိစ္စစိတ်တသိပြီးဝိသိကိစ္စစိတ်မှာပဲရှင်းတယ်အခုစိတ်ဒီလောဘစိတ်ဖြစ်နေတယ်ဝိသိကိစ္စစိတ်မဟုတ်ဒါကြောင့်မလို့ဝိသိကိစ္စစိတ်တသိကိုလည်းထည့်ပယ်လိုက်တဲ့စိတ်တသိပေါင်း6ခုရှိတယ်အများဆုံးရှိနိုင်တာ29ဆိုတော့29နဲ့6လို့ရင်24ရအဲ့တော့လောဘမှုဒိဋ္ဌံလေးစေတသိက်24ဒေါသမူတွေ့ကြတော့ပိဋိဒီဒေါမနတဒေါမနတဆိုတော့ဒေါမနတကြောင်းနိုင်ဖြစ်အဲ့တော့ပိဋိထဲနဲ့ဒေါတတိနဲ့ဒေါတတိဒီလောဘမှုစိတ်8ပါးမှာပဲရှိနေဒေါသမှုတွေ့မှာမရှင်းဘူးတဲ့အတွက်ကြောင့်ဒေါတတိကိုထဲနဲ့ဝိသိကိစ္စဒီဝိသိကိစ္စစိတ်မှာပဲရှင်းတယ်အခုစိတ်ဒီဒေါသစိတ်ဖြစ်တဲ့အတွက်ကြောင့်ဝိသိကိစ္စကိုဖယ်တယ်ဆိုတော့ဖယ်တဲ့စိတ်သိက်ပေါင်း6ခု5ခုဖယ်တဲ့စိတ်သိက်က5ခုဆိုတော့ကျန်တာ22ခုဒီသူ့ရဲ့အရာတရားရတယ်သူ့ရတရားဆိုရင်လောဘမှုဒိဋ္ဌံလေးဒေါသမှုတွေပေါ့ဒါတစ်ခုချင်းပေါ့ပေါင်းလိုက်ရတာပဲမပေါင်းတော့ပါဘူးဒီတိုင်းပဲထားလိုက်ပေါင်းမယ်ဆိုတော့ပေါင်းတယ်ပေါင်းလိုက်ဒီလောဘမှုပေါင်းလိုက်စေစိတ်ဘယ်လောက်ဆိုဒီကတော့ပေါ့ပြရလောဘမှုဒိဋ္ဌံလေးဒေါသမှုတွေအများဆုံးဘယ်လောက်ရတယ်20ခုအများဆုံး20ခုအဲ့ဒါပိဋိဖယ်မလားဖယ်တာဖယ်ပိဋိမဖယ်ဘူးဒီမှာပါတဲ့ကြောင့်ပိဋိမဖယ်ဘူးလောတတိထဲမှာဘာဖယ်မလဲမာနဖယ်ဒေါလေးဖယ်မလားဒေါလေးမဖယ်ဝိသိကိစ္စဖယ်မယ်ဝိသိဖယ်မယ်ရှင်းလောက်ဖြစ်သွားမယ်ဆက်တယ်မှာအပေါင်းလိုက်လည်းစေတသိက်ကထွက်တာပဲအလိုလိုထွက်တယ်ပေါင်းတာပဲဖြစ်တူချင်းပဲဖြစ်ဖြစ်ဒါကိုယ့်ကိုသိရမယ်သိရမယ်ဆိုပုံနေနည်းပြောတာပုံနေနည်းကအကုသိုလ်ရဲ့၄ခုစဉ်းစားပဲဘာတွေလဲပိဋိရဲ့ဒေါတတိဒေါလေးဝိသိကိစ္စကုသိုလ်ပဲဆိုင်ရာဆိုရင်နှစ်ခုပဲဝိရတိနဲ့အပ္ပမေတာဝိရတိအတွက်ဆိုရင်ဘာလို့ကြည့်ဟာဘာစိတ်ကိုရှာမလဲမာကုသိုလ်စိတ်ရှိနဲ့လောကုစိတ်ကိုရှာတယ်မာကုသိုလ်စိတ်ရှိကိုတွေ့တယ်ဆိုရင်သူကဘာအာယုကုလာကိုကြည့်ရတယ်အာယုကုလာလောကဝိရမိတဘာဝတ္ထုအာယုကုတယ်ဆိုရင်ဝိရတိရတယ်အာယုမပြုရင်မရဘူးဘက်ကိုအာယုပြုရင်မရဘူးလောကုကိုအာယုပြုရင်မရဘူးလောကုရှိကြတော့နိဗ္ဗာန်ကိုအာယုနိဗ္ဗာန်ကိုအာယုပြုတယ်ဆိုရင်သူကတော့ဧကံပဲလောကုဝိရတိဧကံလောကီဝိရတိအနေကံရရင်ရမယ်မရရင်မရဘူးတင်းရုံမှာကြတော့ဧကံဒီကံနဲ့ပြောတော့နာနာကရတိနော်ဉာဏ်ခါအသီးသီးရတဲ့ခါရမယ်မရတဲ့ခါမရဘူးဒီမှာကြတော့ဧကံအနေကံဧကံဆိုတာကျိန်းသိရမယ်အနေကံဆိုတာအာယုပြုတဲ့အချိန်မှာရမယ်အာယုမပြုရင်မရဘူးသမ္မတ္တပြည့်တာဒီရတဲ့အကုန်လုံးကသိပြီးမှပဲနောက်ဘဝကြမှာဖြစ်နော်နောက်ဘဝဆိုတာအခုဒီဘဝနေပြီးတော့နောက်ဘဝဒါပေမဲ့ဒီမှာသုတိရထားမဲ့လိုက်ဆိုလောဘမှုဒိဋ္ဌံလေးဘယ်သောမှာသူကဖြစ်သောထည့်အောင်သောပဏ္ဏသောရှိပထမသောဒုတိယတတိယသနုဒ္ဒပစ္စမ
တ္တမသောကနသောမှာပထမသောကပါဘူးပထမသောကဘယ်မှာအကျိုးပေးလဲလက်ရှိဘဝမှာအကျိုးပေးတယ်လက်ရှိဘဝမှာအကျိုးပေးလို့မရဘူးဆိုရင်ဘာဖြစ်လဲအဟောတိကဖြစ်တယ်ဥပမာပေးရအောင်အင်္ဂုလိမာလာဘယ်လိုဖြစ်ပထမသောဒီကပို့ပြီးတော့ရှင်းလေးပြောရတော့ပို့ပေါင်းတယ်နော်နည်းနည်းရှုပ်ဟိုအားမကောင်းလားဟိုရှင်းဟိုလင်းများပုံနာလို့လင်းများနေအောင်သိလားပုံနာလို့လင်းများနေအောင်ကဘလူကကဲပေးလိုက်တာသိပါတယ်လေဆိုတော့ဘုရားကဲပေးတာမဟုတ်ဘူးအသိကြတော့အရှင်သာရိပုတ္တရာကဲပေးတာအရှင်သာရိပုတ္တရာဒီပုံနာသင်ရတော်အကြည့်လို့ဘယ်ကနေထားဒီရောသမဘာကဒီရောသမဘာကထားပြီးပထမဆုံးသူကအကျိုးရမ်းပြီးတွေ့တယ်အဲ့ဒီမှာကျိုးပြီးလို့ရှိရင်ဒါသိကြတယ်ပေါ့ဒိဋ္ဌရမဝိသနိယကတခါတဲ့အရှင်သာအကျိုးပြီးမှာအဲ့ဒါပို့ပြီးတော့မမြင်ဘူးလားခုနတော့စဉ်းစားနော်တခါလည်းတန်းပြီးတော့ဒေကွင်းထဲမှာရွှေလုံးနေဖြစ်သွားတယ်အဲ့ဒါချက်ချင်းကျိုးပေးတာပေါ့အဲ့ဒါမှမဟုတ်လေအကုသိုလ်ဘက်ကပြောမယ်ဆိုရင်လည်းညီမျိုးတာပြောရင်ဘယ်မှာလဲချက်ချင်းကျိုးပေးတာလေပထမဆုံးချက်ချင်းကျိုးပေးတာအဲ့ဒါကိုကောင်းလားနော်ပွားလို့ရှင်းနေရမယ်ညာအဲ့ဘယ်လိုပဲဖြစ်ပထမဆုံးဒီလက်ရှိဘဝမှာအကျိုးပေးတယ်လက်ရှိဘဝမှာအကျိုးမပေးဘူးဆိုရင်အဟောတိကအလေသော၅ချက်ကဘယ်မှာအကျိုးပေးလဲတတိယဘဝကနေပြီးတော့မပြီးမချင်းနိဗ္ဗာန်မရောက်မချင်းအကျိုးပေးတတ္တမသောကဘယ်မှာအကျိုးဒုတိယဘဝမှာအကျိုးသူကဘာပြောရလဲသုတိထားမဲနိုင်ဆိုတော့ဘယ်ဘဝမှာအကျိုးဒုတိယဘဝအဲ့တော့ဒီမှာပါခဲ့ရတတ္တမသောတဲ့အဲ့ဒါလေးကလည်းမိဒါလေးမထည့်ပါဘူးဒီပါလေထည့်ရမယ်ဒေါသမှုတွေတတ္တမသောဒီတိုင်းဆိုရောခုနကသစ္ပါနေလို့ဖြစ်တယ်နောက်ဆုံးတော့ပဲဒုတိယဘဝမှာအကျိုးပေးအခုဘဝပါရေးရတယ်သုတိချားမယ်သုတိရချားမယ်ဆိုဒုတိယဘဝမှာအကျိုးပေးတာတတ္တမသောဒါကြောင့်တတ္တမသောထည့်ရဒါလည်းခဏမေးလိုပဲပြီဒါထည့်တယ်ဒီပဲစေတသိက်ကတော့ဒါပဲဒါလေးထည့်ဖို့မေးနေညာအော်ဒီမှာကြတော့မဖောက်မပြန်တဲ့ဘောရှိသည်ပြီးပြီမိမိဤအခြားမဲ၌အကျိုးပေးသည့်အစွာအဖြစ်ရဲကုန်တော့ကြတော့မိမိအခြားမဲဆိုတာဘာလဲဆိုတော့ပါဥဘောမဲဒါမှမဟုတ်ဥဘောမဲဒါခုလောလောဆယ်ကုသိုလ်ပေါ့ကုသိုလ်ရဲ့အခြားမဲ့မှာဘဝတစ်ခါတန်းလာအပေါ်ကတော့သောတာပတိဟုတ်အောက်ကဝိသီယထက်မဲ့သုံးခုပဲဒီမက်ရဲ့အခြားမဲ့မှာဗာနဲ့လေတန်းပြီးတော့မိမိရဲ့အခြားမဲ့မှာအကျိုးပေးတယ်ဆိုတော့ဗာပြရမယ်ဒီမက်တွေပေါ့ဒါသောတာပတိမက်ဒါဒီအထက်မဲ့သုံးခုပေါင်းလိုက်တယ်ဆိုရင်မက်လေးဖြစ်ပါမက်လေးဆိုရင်စေတသိက်ကလို36ပါဒီဟာလေးကိုသေသေးချာချာစဉ်းစားလိုက်တာနဲ့ဒီတရားအလို့ဖြစ်တယ်အနိဗ္ဗာန်အရေးကြီးတာအတက်ကလေးကိုသေချာစဉ်းစားရင်အရတရားအလို့ဖြစ်တယ်ဒီမှာလဲဒီတိုင်းတော့သုတိအခြားမဲနိုင်ဆိုရအခြားမဲဆိုရတတ္တမသောဖြစ်ရတတ္တမသောဆိုဒီမှာတတ္တမသောလေးထည့်အောက်ဒီမှာမိမိအခြားမဲနိုင်ဆိုတော့မိမိအခြားမဲဆိုမက်ရဲ့အခြားမဲမှာဖြစ်တာဒါပို့ဆိုတော့ပထမဝိသီယဆိုရင်ဒါသောတပတိမဲဒုတိယဝိသီယဆိုရင်အထက်မဲ့3ခုအထက်မဲ့3ခုမဲ့ပြီးပူတန်းလာမိမိအခြားမဲ့နောက်ဘဝလည်းမရောက်ဘူးဒီဘဝမှာပဲဒီဘဝတော့မှမိမိအခြားမဲ့နိုင်
သူပြီးရင်လက်ပြန်နဲ့ပူလာအဲ့တော့မိမိချားမဲ့နဲ့အကျိုးပေးတယ်ပိုးဆိုတော့အကျိုးပေးရတယ်ဝိပက်ဆိုတော့မိမိချားမဲ့နဲ့အကျိုးပေးတယ်ဆိုတော့မဲ့လေးပြမဲ့လေးစင်သိန်း36တတိယပုံကတော့ပုံလွယ်သွားပြီပထမနှစ်ခုစလုံးမဟုတ်တာပေါ့ပထမနှစ်ခုစလုံးမဟုတ်တာဒီတတိယဆိုတော့ဒါလေးတွေနှုတ်အောင်ပထမဆုံးသုံးပိုင်းပဲပိုင်းထားတယ်သုံးပိုင်းပဲပိုင်းထားတယ်ဆိုတော့ပရမတ္တတရားစိတ်စေတဲ့ယုံနိဗ္ဗာန်တရားအကုသိုလ်တွေကဒီတစ်ခုနှုတ်အောင်အနှုတ်တဲ့အခါကျတော့စာအုပ်ထဲမှာတော့ပမတဘာလို့ပဲရေးတာပထမဘုံမှာတဘာပထမဘုံမှာတဘာဆိုဒါကိုရေးပြရမှာဒါမှပထမဘုံဆိုတာဘာမှမသိရေးတဲ့အခါကျသုံးစလုံးပြီးမှာပါအကယ်တတိယဘုံပဲရေးတယ်ဆိုရင်တတိယဘုံကအရာတရားဆိုပမတဘာဆိုရင်အမှတ်ပေးလို့ပဲရပေါ့ပြန်ရေးပြရမှာပဆိုတော့ဗါလဲမိယတာမိစ္ဆာဒိဋ္ဌိတန်သွားဖြစ်ဖြစ်သောလောဘမှုဒိဋ္ဌံလေးသတ္တမသောစေတသိက်မထည့်ရရညာတော့ထည့်ရပါမိယတာမိစ္ဆာဒိဋ္ဌိတန်သွားဖြစ်သောလောဘမှုဒိဋ္ဌံလေးသတ္တမသောပိဿာနန္ဒိယကံသွားဖြစ်သောဒေါသမှုတွေသတ္တမသောမှတပါနော်အဲ့လိုမှရမှတပါအကုသိုလ်ဘယ်လောက်ဖြစ်လဲမှတပါမှတပါအကုသိုလ်ဘယ်လောက်ရဒီနှစ်ခုနှုတ်လိုက်တော့6ခုနှုတ်တော့ဟုတ်4ရဲ့ငယ်6ခုနှုတ်လိုက်ဘယ်လောက်ရ6ခုပြန်မှတပါအကုသိုလ်6ခုပေါ့ဟုတ်လားဟုတ်တာလားမဟုတ်တာမဟုတ်ဘူးမှတပါလေလောဘမှုဒိဋ္ဌံလေးသတ္တမသောလောဘမှုသတ္တမသောမှတပါအကုသိုလ်ဘယ်လောက်ဖြစ်လဲ7ခုစောင်းထဲမှာကြည့်လို့7ခုလား7ခုပဲဘယ်လိုလုပ်7ခုဟုတ်ပါဘူးယူရမှာ6ယူရမှာလား7လည်းကြားသလိုပဲ6ယူမှာလား7ယူမှာလား6ယူလည်းဘာကြောင့်ယူလဲ7ယူလည်းဘာကြောင့်7ယူလဲတော့ပြောရမှာပုံဒီပထမဆုံးဘာယူမှာလဲအရင်ပြော6ယူမှာလား7ယူ7ကိုသိကြ7ယူမယ်ဆိုဘာကြောင့်7ယူဒီရှင်းရှင်းလေးပဲဒါပါယူရတာလေဒီလောဘမှုဒိဋ္ဌာလေးလောဘတစ်ခုကြံနေတယ်6ခုကြံနေတယ်အောက်ကလည်း6ခုပြန်ဒီဟာလေးကဘယ်ရောက်သွားလဲအာနိယတလည်းအဲ့တော့ဘယ်လောက်ယူရ12ခုမှတပါအကုသိုလ်7မှတပါအကုသိုလ်7ပြီးလို့ရှိရင်အကုသိုလ်ပြီးတော့ကုသိုလ်လာကုသိုလ်ကဘယ်လောက်ယူလဲဒီမှာဘယ်လောက်ရှိနေလဲမဲ့ဒီအဲ့တော့ကုသိုလ်ဘယ်လောက်ယူလဲလောကီကုသိုလ်19ဝိဘက်ကဘယ်လောက်ယူလဲဝိဘက်36သရိယာ20သေတသိက်အကုသိုလ်လည်းပါတယ်ကုသိုလ်လည်းပါတယ်50ယုတ်နိဗ္ဗာန်ကောင်းတာအများအားဖြင့်ချပြီးရေးတာကောင်းတယ်အလွတ်ကျက်လို့မရအောင်စာမှုတဲ့အတွက်ကြောင့်ချရေးပြီးလို့ရှိရင်မှန်အောင်စာအုပ်ထဲမှာကြည့်တာအရေးအစာထဲမှာအများအားချရေးမာတိကသင်္ချာပဲဒီမာတိကချရေးမှာအပြေရများရေးနိုင်မှလည်းမှန်ပါလေသူကအလွတ်ကျက်တာလို့မရအောင်စာမွဲကြတယ်များရေးထားရင်ဒါအပြေမှအလိုလိုထွက်တယ်တော့မဆိုအခုဘုန်းကြီးဆိုလို့ရှိရင်28 35ဆိုလို့ရှိရင်သုံးခုလုံးမှာ2835ရတာဒီဘယ်ထဲမှာရဝိဘုတ်ဟောတယ်လေmessage တို့ကပို့စိတ်တို့က message တို့က25ပို့စိတ် message တို့က28ပို့စိတ်တို့က35ပထမပုတ်လေးရတယ်ဒုတိယပုတ်လေးရတယ်တတိယပုတ်လေးရဘယ်တိတ်မှာရဝေဒနာတိတ်အဲ့လိုတော့ထက်ကတလဲလဲလှုပ်လာတဲ့ခါကျတော့ဘယ်မှာရလဲဆိုသိတာပေါ့ထက်ကတလဲလဲပို့တော့စာအုပ်ကလန်ကြီးဒီစာအုပ်လန်မှာတော့ရပြီပေါ့ဝိတက်ကတိတ်28 35ဘောအခုဒါမာတိကာကိုပြီးဓာတုပ္ပဒါကိုတက်ပြအောင်တက်ဒါမှမာတိကာလည်းကြည့်မယ်ဓာတုပ္ပဒါလည်းလွယ်နှစ်ချက်မာတိကာလည်းပူကြည့်ပါမယ်ဓာတုပ္ပဒါလည်းလွယ်မယ်အမှန်တော့3ခုဆိုတော့ကြပြိုင်နေတက်တာပေါ့ဒါဒီချိန်မှတော့မဘူးတော့
သုံးခုစလုံးတစ်ပြိုင်တည်းတက်တာဘူးတော့အစင်ဘာလို့ဆိုတော့ဒီတရားတွေကိုပဲပုံမှန်ပြန်လာမှာလာတဲ့ခါကျတော့နှစ်ကြာသွားပြီဆိုဒီဟာလည်းမေ့သွားတယ်မေ့သွားတဲ့ခါကျတော့တက်တယ်ပုံမှန်မာတိကဓာတုကရာသုံးခုပဲယူတာခန္ဓာ၄မိနစ်သစ္စာမပါ၄မိနစ်ခန္ဓာအနတ္တသုံးခုပဲဒါလေးကိုတောက်လျှောက်ဆိုရကုသလဓမ္မ၄မိနစ်အကုသလဓမ္မဘယ်လောက်အာတိဝနညာရတယ်ပေါ့ကုသလဓမ္မ၄မိနစ်အကုသလဓမ္မ၄မိနစ်အပြာဂတဓမ္မဟာ50စိတ်ရှိဒုက္ခယဝေဒနာယ3နှစ်တော့ဒုက္ခယဝေဒနာယ3နှစ်တော့အာဒုက္ခမတုက္ခယဝေဒနာယ3နှစ်ခေါ်အဲ့ဒါကြတော့ဓာတုပြတ်ပါပြီဒီဟာလေးစတဲ့ဒီကဏ္ဍလေးကိုကညာမှအလွတ်ရတယ်စဉ်းစားပြပြီးအလွတ်ရဖို့ဆိုရင်အာတိပနညာအဲ့ဒါအလွတ်ရတယ်ဒုက္ခယဝေဒနာယ3နှစ်ခေါ်တရားလို့ဆိုလို့ရှိရင်အဒီမောက်ကဘယ်လောက်လဲအဒီမောက်ကစိတ်88အစေအသိဆိုရင်ဘယ်လောက်လဲ51ပေါ့အဲ့တော့အလွတ်ရဖို့ဆိုရင်အာတိပနညာရဲ့ညာရထားရင်လေအလိုလိုနေနဲ့နားလေသွားတယ်ရောင်းမြန်တယ်နားမလဲဘူးတော့အလွတ်ပြက်ထပ်တလဲလဲပြက်ခေါင်းထဲမှာဆွဲသွားပြီးတော့တောက်ကနေဆိုရင်ပြက်ထွက်တယ်အဲ့ဒါနားလေသွားတော့လုံးဝမနာမလဲအလွတ်တာပြက်ဒါကအချိန်များမနဲ့လည်းပြက်ညလည်းပြက်နေ့လည်းပြက်အဲ့လိုမှရပါဠိကလွယ်တယ်ဒီဟာအရတရားစဉ်းစားအခုဒီပုံသင်နည်းနဲ့ဆိုတော့ဘာမှတော့သိမလို့ပါဘူးဒါပေမဲ့ဘယ်လိုပဲဒီများလုံးမှာအလေးကျင့်ရအတူတူပြအခုဒီဘက်ပြီးပါတော့ဒီဘက်တိတ်ပြီးပါတိတ်ပြီးသွားနောက်တစ်ပတ်ကြာရင်ဒုက္ခဒုက္ခတင်ချာပဲတင်ချာကိုကျွမ်းတဲ့လူကအရန်လွယ်တင်ချာကိုမကျွမ်းတဲ့လူကအရန်ဖက်သွားတယ်တင်ချာလည်းတိတ်ခက်ခဲမဟုတ်ဘူး10တန်းတင်ချာလည်းမဟုတ်ဘူးတိတ်ကလေးတင်ချာလည်းမဟုတ်ဘူး9တန်းတင်ချာ9တန်းတင်ချာတော့ဘာတင်ချာဘာသာကလေဘာတင်ချာ10တန်းတင်ချာမဟုတ်ပါဘူးနော်ဘာသာကသိတယ်နော်အာရရဆိုပြောမယ် comment တူရာယူတာဘာသာကတရားနှစ်ခုရှိတယ်တူတဲ့ဟာယူလိုက်ရင်ဒါဘာသာကခုနအဓိပတိမှာပြောသလိုအာရမဏဓိပတိနဲ့သာသနာဓိပတိလည်းဖြစ်တယ်ဘက္ကာရမဏလည်းဖြစ်တယ်ဆိုရင်ဘာယူလဲတူရာယူရတော့ဝိရိယနဲ့ဝိပန္နဒီသာသနာဓိပတိလည်းဖြစ်တယ်ဘက္ကာရမဏလည်းဖြစ်တယ်ဒါတူရာယူတာလေပြောမှဆိုဘာသာကဟုတ်လားဘာသာကအဲ့ဘာသာကလေးရရင်အကုန်ရတယ်တွေ့ရခဲ့ဘာသာကအဲ့ဘာသာကရဲ့ပဋ္ဌာန်းအကုန်ရတယ်နော်ပဋ္ဌာန်းတအုပ်လုံးကဘာသာကပဲဘာသာကဆိုအိတုနဲ့အာရမဏနဲ့တူရာယူရဲ့ဒါခုထွက်သွားအိတုအာရမဏအပြီးပြီးသုံးခုတူရာယူရဲ့ဒါတိကတက်သွားအိတုအာရမဏအပြီးပြီးအနန္တရ၄ခုတူရာယူရဲ့ဒါသုတ်ကတက်သွားအဲ့တော့ဘာသာကအရန်ရေးကြည့်တယ်ဘာသာကလွယ်လေးပဲချရေးတယ်ပဋ္ဌာန်းလွယ်တယ်ဆိုတာအဲ့လိုမျိုးလွယ်တာပဋ္ဌာန်းလည်းဘာသာက9တန်းသာတော့ဘာသာက7တန်းလောက်လည်းပုံတော့9တန်းဆို organic ဟိုဟာတွေပါလာတယ်။ geometry လို့ပါလို့စောက်လုပ်ချက်တွေပါရထည့်နေအဲ့ဒါတွေအရန်ခက်တယ်စဉ်းစားအခုကစဉ်းစားစရာမလိုတူတာလေးပဲယူပါတူတာတော့မျက်စိမချမ်းဘူးမျက်စိချမ်းရင်တော့တူတာပဲဟောတူတာလေးကိုယူရင်ဒါဘာသာကအခုဒီမှာတော့ဒါတော့ဖယ်ရမှာပေါ့နော်ပထမပုံရပြီဒုတိယပုံရပြီတတိယပုံကိုလုပ်နေတယ်ဆိုရင်သူကအကျွင်းလည်းမရှိဘူးအကင်းလည်းမရှိဘူးဆိုတော့ဒီနှစ်ပုံလုံးမှာမပါတာဒီတတိယပုံစဉ်းစားရဲ့အများအားအစီအစဉ်တိုင်းပဲစဉ်းစားမယ်အကုသိုလ်ကုသိုလ်ဝိပက်ကိရိယာပြီးလို့ရှိရင်စိတ်သိလာမယ်ပြီးရုပ်လာမယ်နိဗ္ဗာန်အစီအစဉ်တိုင်းပဲရေးရမယ်အစီအစဉ်တိုင်းပဲရေးမယ်ဝိပက်ကိရိယာရှေ့ရောက်နေတယ်အကုသိုလ်နောက်ရောက်နေတယ်အစီအစဉ်မှားရင်ဘက်ကလေးတော့အမှတ်ရောတာတဲ့ကိုမပါဘူးထင်ပြီးတော့မပေးဘူးဆိုလို့ရှိရင်တော့အစီအစဉ်တိုင်းကြတော့ပါတယ်ဆိုတော့အမှတ်ပြတဲ့သူကဆိုရင်ဆရာမလုပ်ဘူးလေလူတွေအများကြီးပါမှာဆရာမတွေဒီထဲမှာသိရှ
ရှုပ်ပြီးဖက်ရတာဒီလိုအသေးစိတ်ဒီလိုမကြည့်နိုင်ဘူးတစ်ခါလည်းမြန်ဒီလိုဖက်ရတဲ့ခါကျအစီအစဉ်တိုင်းဆိုရင်မြင်နေတယ်ဟိုရောက်ဒီရောက်ဆိုမနေရှာသိတယ်အချို့ဆိုပို့ဆိုးတယ်ဘယ်သွားရလဲမပါဘူးကိုယ်တော့အားလုံးပြီးတော့မနောက်ပါနံပါတ်4လို့ပါတော့ပြန်ရောက်လာတယ်အဲ့ဒါမျိုးလည်းရှိတယ်မပေးနေလည်းရတယ်ပေးနေလည်းရတယ်ဘာလို့ဆိုတော့ तू ကပြေပြောက်အဆက်ဆိုတာလည်းမပါအမှန်ဆိုအဆက်ဆိုတော့မှတော့ဘယ်မှာကြည့်ပါနည်းနည်းတော့တချို့ဆိုပါအောင်ပါကျွန်တော်ကဘယ်လိုပဲဖြစ်ဖြစ်လေရအောင်လို့ပေးရတာမပေးလို့ပဲကြောက်လို့ကြားလာတော့မကြောက်ဘူးဘုံမှုတဲ့ပုဂ္ဂိုလ်တော့အသေးသေးလုံးမှရကြားဖို့ကတော့သိပြီရှိလုံးဝစာမဖိုက်ကြအမှတ်40နဲ့40ကိုအောင်40ဘာမှမကြောက်အောင်